ငိုခိုင်းတယ်အင်းတို့လည်းကြောင်းကထုတ်လိုက်ပြီးတဲ့ရံပြစ်လို့တယ်ဆိုတော့အဲ့မှာဥကြော်တိုင်းတာပဲအကမ်းမှာဆိုတော့ငိုတော့အမှုသွင်းတော့ဗောနော်ခိုင်းလို့ပဲဗောဆိုငိုတော့ကျွန်တော်မြင်ရကြတာဗောငိုတဲ့လူမြင်ရမကြတာငိုပါလေဆိုတော့မြင်ရကြတာဗောဟဲ့အော်လေယောက်ျားလို့ငိုခိုင်းတယ်မြင်ရမကြနဲ့ဟာဘာလဲဗောအဖေကငါ့ကိုကြွင်ပဲဗောလူတွေရှိမှရှက်ခွဲပြီဗောဆိုဒီလိုဒီလိုကျွန်တော်နဲ့ကကျွန်တော်အဲ့လိုဘောနော်ဟိုကျွန်တော်ဖေဆရာဘောနော်ကျွန်တော်သူ့ဖေကြီးလို့လည်းခေါ်တယ်အဲဒါကျွန်တော်ဆရာလို့လည်းခေါ်တယ်ဘောနော်ကျွန်တော်အပြင်မှာတော့ဖေကြီးလို့ပဲခေါ်ပါတယ်ဆိုတော့ကျွန်တော်ကလေးဘောမှာရိုက်ခဲ့တာတော်တော်များများဘောနော်ဟိုဥကြောင်းရင်းများတယ်နေနိုင်ရတဲ့ဥနှစ်အောင်များတယ်ဘောနော်ဒီနှစ်အောင်နဲ့တော်တော်များခဲ့တယ်နောက်ဥညုံဝင်များခဲ့တယ်ပေါ့ကလေးဘောမှာပေါ့ကြီးလိုက်တဲ့အခါမှာဥနှစ်အောင်နဲ့လည်းကျွန်တော်ကတကားလားပဲကျွန်တော်တွေ့ခဲ့ရတယ်အမ်ဒီဥညဝင်နေဆိုကျွန်တော်မတွေ့ခဲ့ရတော့ဘူးဥကြော်နေကြတာဘာမှသွားတွေ့လေဆိုတော့ဗာလဲတကိုလုံးတေသောသူတီတုတ်တန်သူသွားသည်ဆိုတဲ့ကားလေးအဲ့မှာဝီလူကျော်ပါမယ်ကျွန်တော်ပါမယ်အောင်ပိုင်ပါတယ်အဲနောက်ခုနဥကြော်ပါနောက်ခက်စီသူပါတယ်ပေါ့နော်ဒီမင်းသားတွေနေပေါ့ဆိုတော့အဲ့မှာဥကြော်နေပြီးတော့မင်းရဲ့ဒီပုံပါပြန်ရင်းနဲ့ဒီကားရိုက်ပြီးဘာရှိတယ်တားတယ်ဆိုတော့ဘေးဘာမှမရှိဘူးလို့ဆိုတော့เออไอ้ปิยอละงาตะกายะกูရှိတယ်တဲ့ကားနဲ့မလေးပါလေငါตาရှင်းပြီးရပဲဆိုပြီးတော့အဲ့ဒီမှာကျွန်တော်ကတော့ကျွန်တော်နေနဲ့ကျွန်တော်ပြေးတဲ့နေကျွန်တော်ဟုတ်နေတာပဲကျွန်တော်တာသွားနေပြီဆိုတော့ဟာဥကြောလည်းရိုက်မယ်ဆိုကျွန်တော်ရင်နဲ့ပျော်တာဗောဗျာကျွန်တော်လိုနေမင်းသားတော်မင်းသားဥကြောရိုက်မယ်ဆိုတော့ဟောကန်ကောင်းလို့ငါများညုံမင်းသားကြီးများဖြစ်မလားဗောညှောလင်းကြတော့ရှိတာဗောဒါဥကြောခေါ်ရိုက်ခဲ့သေးတယ်ပူးစုံနဲ့ငါตาရှင်းပြီးရပဲဆိုပြီးတော့ဟိုကျွန်တော်နေရာလည်းပြေးခဲ့တယ်တော်တော်လေးကျွန်တော်မောင်ကန့်ငယ်ရတယ်အဲကစိတ်လည်းရတူခဲ့ရတယ်ကျွန်တော်ဦးကျော်လည်းစိတ်ထဲမှာလည်းပြမမီးရဲ့တယ်သလားဒါနောက်မှကျွန်တော်ပြန်ကြောပါလေသလားဘာ तू ကအနုမြာကို तू ရဲ့စိုက်ကိုကျွန်တော်လိုက်မမီတော့လေဗျာအရန်တော်တဲ့ခါကျတော့ तू မောင်းချက်ကြီးတယ်ကြောက်စရာကြီးကျွန်တော်ထိုးမယ်ချိန်မယ်ပဲတီးတော့တာဟုတ်အဲ့ဒီမှာဆိုတော့ကျွန်တော်အဲ့တော့ तू စိတ်ကျင်တယ်မှထွက်တာဟုတ်တယ်ဗျာဘလို့လည်းမသိဗျာကျွန်တော်ဟိုအဲ့ကျောင်းကျောင်းသားဘွားပေါ့အဲ့ तू အဲ့ငါသားရှင်းပြရပဲဆိုတဲ့ဇာတ်ကားလေးမှာအကြောင်းသားချင်းညာပြထိုးတော့ပဲကျွန်တော်ဖိုင်တင်းနဲ့တော့မှဟော့နေပြီလေဗျအဲ့တော့ဖိုင်တင်းကန်းတော့အင်းစိမဲပေါ့ဟျောင်ဟျောင်အဲ့လိုမထိုးနဲ့တယ်မင်းလက်သီးကမဟုတ်ဘူးလားဟာပြန်မထိုးစလို့ဟာကျွန်တော်သူ့ကြောင့်လက်သီးမထိုးတတ်တော့ဘူးကြာပါလဲပေါ့ကျွန်တော်နှိမ့်ကုတ်တာတော့ဘူးတဲ့လားလူတွေအရှိမပေါ့ငိုခိုင်းတယ်အင်းကိုလည်းကြောင်းကထိုးလိုက်ပြီးတယ်ရံပြစ်လို့တယ်ဆိုတော့အဲ့မှာဥကြော်တိုင်းတာပဲအဲ့ကောင်မှဆိုတော့ငိုတော့အမှုသွင်းတော့ပေါ့နော်ခိုင်းလို့ပဲပေါ့ဆိုတော့ငိုတော့ကျွန်တော်မြင်ရကြတော့ငိုတဲ့လူမြင်ရမကြတယ်ငိုပါလေဆိုတော့မြင်ရကြတာဘောဟဲ့အော်လေယောက်ျားလို့ငိုခိုင်းတယ်မြင်ရမကြနဲ့ဟာဘာလဲဘောအဖေကငါ့ကိုကြွင်ပဲဘောလူတွေရှိမှရှက်ခွဲပြီဘောဆိုမြင်ရလည်းမြင်ရမကြခိုင်းဘူးနဲ့ဆိုကျွန်တော်တချင်မသိခဲ့ပါဘူးတကယ်စိတ်ရမ်းဆိုးခဲ့တယ်လားဟုတ်အခုဦးကျော်လည်းမရှိတော့ဘူးအဖေလည်းမရှိတော့ဘူးဒါပေမဲ့ကျွန်တော်မျိုးစင်ကျွန်တော်အငြင်းနဲ့ပြောပြတယ်ဖေးရဘလို့ကောမလဲအကျန်းထူးဆန်းတဲ့လူတယောက်ပဲလို့တမန်ပုံကမှဟုတ်ရလားမသိဘူးလို့ကျွန်တော်အဲ့လိုတလေးတစားနဲ့ကျွန်တော်လည်းမလေးကပြောခဲ့တယ်။အဲ့ချိန်တော့ကျွန်တော်စိတ်ဆိုးခဲ့တာပေါ့နော်စိတ်ဆိုးခဲ့တာလည်းကျွန်တော်ရှက်တာပေါ့နော်ရှုတယ်မှလည်းဖြစ်တယ်အဲ့ရှုတယ်မှလူတွေအများကြီးပဲသွားရတာဟိုကမှရုပ်ရှင်အစည်းအဝေးတော့မဟုတ်ရုပ်ရှင်မြင့်တင်မှာဟိုရုပ်ရှင်လောကသားလေးလည်းအများကြီးပဲလေဆိုတော့ငါ့ကိုမောင်းလာတာပေါ့နော်အဖေကြီးကဆိုတော့ဒါမှကျွန်တော်ပြန်စဉ်းစားကြည့်တော့သူကမြင့်မကြနဲ့မကြနဲ့ဆိုတော့ငိုလို့လည်းပြောတယ်ဘာလို့လုံးဝမသိဘူးမြင့်တွေဝေ့ရတယ်ဝင်ရတယ်ဒီဟာဝဲတင်ရတာဗောမကြအောင်လို့ဒါမဲ့လေဗျာနောက်ဆုံးကြဝိုင်းလဲဟိုကတ်ဆက်ကောင်ဖြတ်တောက်လို့ရပါတယ်ဒါမဲ့အဲ့ဒါလည်းမဟုတ်သူကျွန်တော်ပညာပေးရပါဘောနော်ပညာပေးတယ်ဆိုတော့ကျွန်တော်တိအောင်လို့ဗဇက်ကတော့ဖွင့်မပြောပါဘူးသူလုံးပြသွားတာမိတာလုံးရမယ်ဆိုတာဟာမျိုးနောက်ကျွန်တော်တခါပြောမျက်မှောင်ကြီးကုတ်မကုတ်နဲ့ဆိုပြီးအဲ့လိုကျွန်တော်ဒါတူတင်ညာဗျာဟုတ်တယ်မျက်မှောင်ကုတ်ခြင်းအားဖြင့်ကျွန်တော်တို့ရုပ်ကြရတယ်မျက်မှောင်မကုတ်ခြင်းအားဖြင့်ရုပ်ကြည့်အဲဦးကျော်ကျွန်တော်ဒါလေးပညာပေးသွားတဲ့အတွက်ချက်ချင်းတော့ကျွန်တော်မသိခဲ့ဘူးဟိုစိတ်တစ်ခုပါလူတယောက်ကြောက်ဖို့ကောင်းတယ်ဆိုတော့ကျွန်တော်ကြောင်ဝင်းထုတ်ဆိုတဲ့စိတ်တစ်ခုအဲ့ဒီမှာကျွန်တော်ဖျားစုပါကျွန်တော်ကေအောင်နေတယ်ဦးကျော်ကဦးကျော်ပဲငါကငါပဲမာမန်မဟုတ်တဲ့မန်မကောင်းတဲ့မန်တစ်ခုကျွန်တော်ဝင်ခဲ့တယ်ဆိုတော့ဒါဝင်ခံခြင်းဒါနောက်လောင်သားပေါ့ဗျခဲထားပါတော့ကြီးကြီးပြောရင်တော့တတိထားပေါ့ကိုယ်စေတနာနဲ့ပြောတဲ့အရာတစ်ခုအဲ့လိုအလွဲမတွေးပါစေနဲ့ပေါ့
ါလေးကိုကျွန်တော်ပြောပြချင်ပါတယ်